MRD ဖို့ပြည်သက်များအားလုံးမင်္ဂလာပါရှင်။အခုကျမတို့ MRD ဖို့ဖွဲ့သားတွေရောက်ရှိနေတဲ့နေရာကတော့နေဝရက်လန်ကိုရက်ွက်တာကေတာမြို့နယ်မှာရှိရဲပုံညာယာမမိုးကုတ်ဝိဝက်တနာကျောင်းတိုက်ပြည်ဖြစ်ပါရဲ့ရှင်။ပုံညာယာမမိုးကုတ်ဝိဝက်တနာကျောင်းတိုက်ရဲ့ကျောင်းလိုက်ဆရာတော်ဖြစ်သူကတော့ဘဟုဇနာဟိတဒရာဓမ္မကတိကအရှင်ပုံညာနန္ဒပဲဖြစ်ပါရဲ့ရှင်။ဆရာတော်အရှင်ပုံညာနန္ဒကိုပဲခူးတိုင်းကဝါမြို့နယ်ရှမ်းကန်ကြေးရွာမှာ1320ခုနှစ်တော်တလင်းလာပြည့်ကျော်တရက်နေ့ကြာသာပတင်းနေ့မှာဖွားမြင့်တော်မူခဲ့ပါရဲ့ရှင်။ဆရာတော်ဟာသာသနာပောင်ကိုမဝင်ရောက်မီတက်မတော်လေးတဲ့မှာ12နှစ်ကြာတိုင်းပြည်တော်ဝင်ကိုထမ်းဆောင်တော်မူခဲ့ပါတယ်။ဒီလိုတိုင်းပြည်တော်ဝင်ကိုထမ်းဆောင်နေရကနေကျေးဇူးတော်ရှင်မိုးဘုတ်ဆရာတော်ဖျားကြီးရဲ့တရားတော်များနဲ့အဆုံးအမများကိုနာယူပြီးတန်ဝေကတရားများရရှိက1990ခုနှစ်မှာရန်ကုန်တိုင်းဗဟန်းမြို့နယ်ဇဏိတာရမကျောင်းတိုက်ဆရာတော်ဗဒ္ဒန္တဇဏိတာလင်္ကာရကိုဥပဇေပြုပြီးရဟန်းဘဝကိုရောက်ရှိခဲ့ပါတယ်ရှင်။ယခုအခါမှာတော့ဆရာတော်အရှင်ပုံညာနန္ဒဟာသာသနာတော်အတွဲရက်ွက်တန်ခနာယကအကျိုးတော်စာရက်ွက်လုံးဆိုင်ရာဓမ္မယုံကြည်ရဲ့ဩဝါဒစရိယာပုံညာယာမမိုးကုတ်ဝိဝက်တနာကျောင်းတိုက်ကြီးရဲ့ဗရာဏနာရကဆရာတော်စရဲ့တာဝန်တွေကိုထမ်းဆောင်ရင်းကျောင်းတိုက်အတွင်းမှာဝိဝက်တနာတရားစခန်းများကိုဖွင့်နှစ်နေတယ်လို့သိရှိရပါတယ်။ဒါကြောင့်ကျမတို့ MRD ဖို့မှာဆရာတော်ရဲ့သာသနာပြုဖို့တစေတစောင်းကိုသိရှိစေနိုင်ဖို့အတွက်ဆရာတော်ကြီးကိုမေးမြန်းလျှောက်ထားခဲ့တယ်လို့ဆရာတော်ရဲ့ခမီးတော်နဲ့မဲတော်တို့ကိုလည်းအခုလိုပဲတွေးဆောင်ဖြစ်ခဲ့ပါတယ်ရှင်။ဆရာတော်ဘုရားပုံညာယာမမိုးကုတ်ဝိပဿနာကျောင်းတိုက်ကိုဆရာတော်ဘုရားဘယ်အချိန်မှာစတည်တည်ထောင်တော်မူခဲ့တာပါလဲရှင်ဘုရားပုံညာရဲ့ကျောင်းတိုက်ကိုဘယ်အချိန်မှာထူထောင်လဲဆိုရဲရက်ပိုင်းလေးကိုမပြောခင်မှာဒီကျောင်းတိုက်စတင်ပြီးတော့ဖြစ်ပေါ်လာမဲ့အကြောင်းအရာလေးရဲ့အကြောင်းစုံပုံလေးကိုအနည်းငယ်ပြောချင်ပါတယ်ဒီမှာပုံညာဒီကျောင်းကိုမထူထောင်ခင်လေးမှာတက္ကသိုလ်ရိပ်သာလန်ကဇဏိတာဓမ္မမကုပ္ပန္နကျောင်းတိုက်ဘုန်းကြီးများရဲ့ဆရာတော်ကျောင်းမှာတရင်သုံးခဲ့ပါတယ်။98ခုနှစ်မှာဆရာတော်ဖျားကျောင်းတိုက်ကနေပြီးတော့မှထွက်လာပြီးတော့တောင်းကလာဓမ္မတိတန်ကျောင်းတိုက်73ရက်ွက်မှာတရင်သုံးပြီးနေထိုင်တဲ့အချိန်မှာဆရာတော်ဖျားကသူနဲ့အတူမကုပ္ပဖွဲ့ချုပ်ကြီးမှာတရားဓမ္မပြသဖို့ဆိုပြီးတော့ညနေပိုင်း9နာရီပြိဿသမုပ္ပါဒ်တင်တန်းပြတာနဲ့ညနေပိုင်း9နာရီသင်တန်းပေးတာလေးကိုတာဝန်ပေးခဲ့တဲ့အတွက်အဲ့ဒီမှာသွားရောက်ပြီးတော့ဆယ်ရက်တာဝန်ယူပြီးပြတဲ့အချိန်ကမှအခုဒီကျောင်းတိုက်ကြီးကိုထူထောင်ပေးမယ်ကုန်းလန်းပို့ဆောင်ရေးရာအထွေထွေမန်နေဂျာဒေါမြင့်စိန်နဲ့တွေ့ဆုံခဲ့ပါတယ်တယ်သူကလည်းပဲအလုပ်ကိုသွားဖို့မနေ့9နာရီမှတရားဘက်ကစတော့အဲ့ဒီမဟုတ်ဘူးပြဿနာဖွဲ့ချုပ်ကြီးမှတရားလာလာနာရင်ကနေဒီတရားတွေပေါ်မှာသဘောပေါက်ပြီးတော့ကျေးဇူးတင်ထားတဲ့အတွက်သူရဲ့တပည့်တွေကိုလည်းပဲတရားဓမ္မတွေသိစေခြင်းနဲ့ဆန္ဒနဲ့ရွှေတကုံကုန်းတော်မှာရှိတဲ့ကုန်းလန်းပို့ဆောင်ရာယုံမှာ၃နှစ်တိုင်တိုင်တရားဓမ္မတွေကိုဟောကြားစေခဲ့ပါတယ်။အဲလိုစနေပတ်စဉ်ဟောကြားရာကနေပြီးတော့မှဘုန်းကြီးများရဲ့နေထိုင်ဖို့တရင်သုံးဖို့အတွက်ကိုကျောင်းတိုက်ထူထောင်ပေးရင်ကောင်းမယ်ဆိုတဲ့အဂမကြီးရဲ့စေတနာနဲ့အတူသူနဲ့လက်တွဲပြီးတော့အခုထိုင်ဝမ်ကိုရောက်နေတဲ့ဒိုက်ကမာကြီးဒေါက်တန်တန်အေးသူတို့နှစ်ယောက်ကဥပပေါင်းပြီးတော့မှဘုန်းကြီးများကိုဒီကျောင်းတိုက်ကိုထူထောင်ဖို့အတွက်စတင်ပြီးစူးစမ်းရမှာဒီကျောင်းတိုက်ရဲ့မြေကြီးကိုလာရောက်ပြီးကြည့်တဲ့အခါမှာပထမတစ်ချိန်လာရောက်ကြည့်တယ်ကြည့်လို့ဒါလေးကိုသဘောကျပြီးဆိုတော့ဘုန်းကြီးများရဲ့ဆရာတော်ဖြစ်တဲ့ရှုမင်းဆရာတော်ဘုရားကြီးအဲ့ဒီအချိန်တုန်းကတော့မြောက်ကလပအနမ်းပင်မှာတရင်သုံးပါတယ်ဆရာတော်ကတခါတွားပြီးတော့ပြင့်ပြီးဒီနေရာရဲ့မြေကြီးကိုလာပြတဲ့အခါမှာအဲ့ဒီချိန်တုန်းကဒီနေရာဟာအလွန်ကိုပဲရှုပ်ပွေးပြီးတော့ဆရာတော်ဘုရားကြီးအတွက်တဲ့တင့်တော်တဲ့အနေထားမျိုးကိုမရနိုင်ပါဘူးသို့တော်လည်းပဲဆရာတော်ကြီးကသာသနာတော်တက်ကိုသာအလေးထားပြီးတော့မှဒီနေရာကိုရောက်လိုက်လာပြီးဒီနေရာမှာကာရီခဏရပ်ပြီးတော့ကြည်နေပါတယ်အဲ့ဒီချိန်ကမှဆရာတော်ဘုရားအကြတော်တော့
变叫要红手了，看那里把红手比起来了，看明白的看嘛，把这个表来说言，第二里啊，到那比如奥秘门第二里说比了明家的，那长谷呢，第什么实验里嘛，里嘛本来吃比了，三点就上来那个了，阿哥说言，那长谷呢，谷呢第什么实验说言，看你比了嘛吧喂。Siaroya Jama, Diaskani Punate Luletiava, Shempia, Diaskani, who pay Chima Brubons and a Punate Surale, not Abbey Romuva, Shempia. Diaskan Pumbo Suragaro, Onimia Yuja, Mamabe, San Lagrega, Diaita Gutrome, Subido, Diniama Satin Bido, Jungle, Saturne Kama, Mopin Bude, Chinga Sabi, the Jansakan Webu Satin to Donga Bade. Hadi Lupunle Bide Kama.拉伸拉伸过来没别，困难熬受不了，就是给别人把他妈揍，土壤里泥嘛，得钱，地震嘛，啥看的，瓦砖干了，啥看了给困难给办的。对呀。你看你比了嘛，那你老弟就是拿来看嘛，在批评的，那个人骂的也潘伯伯，你看那个人骂的也，打到那谁家的，问问姑娘母讲，底下啥看的个，你妈土壤里都你比了的亲家的。我认为也是一个在地下室看过三天分离开吧的。对吗？在这个分离开的这张路，而且一个在个路苗比的看嘛，拉伸拉伸个得了，可能也三月的路呢就上给了哈，阿哥说言，一地下室看的过来，那些困难难的路，得了的钱三月室看，那来比较来好的钱干嘛，六点的钱的个三处比较。生阿爷养人，生阿爷分给爸的；生爷养人，生爷分给爸的。二六分的你阿妈那边，这个他妈的也，要给你这个六阿的送你个半步的路线的也，问问姑娘平时木匠养的怎样？阿头家的要给多少钱嘛嘞？阿开开么随便的，这家的妈的个，一讲讲阿头奶奶个，后面你呢，打到哪了嘛？后面王大呢，分了奶奶个，阿够钱的，交给爸爸。这个地内的地下的宝马，这宝马宝贝的，马贝贝的阿丑的人嘞，阿青的狗比罗，在当地的周端周端路，阿青米对那最端人的看牛马，第一个没下边的，阿青的平头路平马走的这家马路，后面将这个摇篮家的，摇给多少钱的宝马，修刷，台风台里去干里的个两用琵琶的，对那边，你看你比罗马。看到嘛，维巴达那也阿用撇的，巴拉马的亚的个修南部这个，毕竟呢巴拉马个，刚说哪里安路，开车准备巴的，对吧？哎，路毕竟巴拉马个开车准备比路，他跑的个跑了那边所言，你巴拉马的亚的宝马，宝马阿片，你比如也好的看那个嘛，阿古的马吉厂里来看嘛。鸟那里、盖茶里、乌拉里、伊拉里、苏里，提的包里包吧的。对嘛？还里包的这样的哈，好里这个龙这个龙嘛，阿刚天呢，别路没下吧不？人呢，路边提别路嘞没下吧不？不个地面路呢嘞，你能算么西吧不？对嘛？还里这包这样的哈，姑爷看那姑娘，啥比包的这样么路，又不然么批吧的？姑爷一年的个批别个啦，拿的米的也单要钱个，送花给伢啦，西巴里龙安的个，交款给伢啦的呢，单行收比了嘛。哎，你来呀嘞！一搬家嘛，阿弟弟阿哥太太的呢，跟杨叔爷，你到我这家里来个，十来比了，对他来干嘛？我看那个嘛，娘娘盖的、开的、铺的、一点收的，这家里哈，阿江水路坡那边呢，阿江工人打茶龙也昂，表皮多的，没面包过来，面昂几万，属于十来等人家的，哎，你们面来的包里的个，面那面那人，为不得那娘个，刚说跟人家对，要哪家的，不过的个。阿生来，阿生来，维巴达那年里的亚昂苏比顶维巴的。对嘛对呀。西亚罗皮亚耶，对亚贵出西亚奥嘞，对面亚巴嘞，先皮亚。旅游马路阿玛的波马嘞，西亚罗皮亚耶，对亚罗旅游，通灵表达无巴嘞，先皮亚。西亚罗皮亚出西个嘞，对亚贵旅游嘞，你抓比罗无巴，先皮亚。
တရားကိုယ်တွေကတော့ဟောကြားပေးတဲ့တရားတွေထဲမှာပရိစ္ဆေသမုပ္ပါဒ်ကိုလည်းအခြေခံထားပြီးတော့အများနာလည်အောင်ဖရာရဲ့လိုတော်ကြကျေးဇူးတော်ရှင်မုတ်ကိုဆရာတော်ဘုရားကြီးရဲ့ဥပနိတ္တယအတိုင်းပဲဒီပရိစ္ဆေသမုပ္ပါဒ်ဆက်ဝိုင်းရဲ့သဘောတရားတွေကိုဟောကြားပေးတယ်လို့ကျေးဇူးရှင်သတိတော်မှာဆရာတော်ဘုရားတို့သင်ထားပေးတာရှင်ဦးမင်ဆရာတော်ဘုရားကြီးတို့လမ်းညွှန်ခဲ့တာဓမ္မတော်ဆရာတော်ဘုရားကြီးတို့ဟောကြားခဲ့တာအဲ့ဒီတရားတွေအားလုံးကိုပေါင်းစပ်ပြီးတော့အများနာလည်အောင်ပရိစ္ဆေသမုပ္ပါဒ်တရားတွေမှာလည်းအခြေခံထားပြီးတော့ဒီခန္ဓာပေါ်မှာညံရောက်အောင်ဆိုပြီးတော့တန်ဝေကဘိုင်းကိုလည်းပဲဖော်ထုတ်ပြီးဟောပြတယ်လို့အလုတ်ခွင်မှာလည်းညံရောက်အောင်လို့ပရိစ္ဆေသမုပ္ပါဒ်ကိုပြပြီးတော့လည်းဟောပြပါတယ်ညံဒီဘိုင်းတရားတွေဆိုရင်တော့တုတ်တန်တွေပါလာပါတယ်ဒါလို့ပါလာတဲ့ဇာဝတ္ထုတွေဆိုရင်လည်းပဲအဲ့ဒီဝတ္ထုဓာတ်တွေကိုမျောပြီးတော့မနေစီရအောင်ဒါနရဲ့ကောင်းမှုကုသိုလ်ရဲ့အကျိုးပေးတယ်တိလရဲ့ကောင်းမှုကုသိုလ်ရဲ့အကျိုးပေးတယ်တမထရရဲ့ကောင်းမှုကုသိုလ်ရဲ့အကျိုးပေးတယ်ဝိပဿနာတရားရဲ့စွမ်းအားတွေဒါတွေကိုအခြေခံပုံဖော်ပြီးတော့မှဒါနရဲ့အကြောင်းစားဝတ်နေရေးပြည်လည်ခြင်းရဲ့အကျိုးဒါလေးကိုပြောလိုက်ပြီးဆိုရင်အများသူငါဟာလောကထဲကိုရောက်လာကြတဲ့မိမိတို့အားလုံးစားဖို့ဝတ်ဖို့နေဖို့ပြည့်စုံခြင်းနဲ့ဆိုရင်တဘာတခြားတွေကိုအယူဆွဲတွေမှားပြီးတော့အာကုလွဲမှာဆိုလို့ဘုရားရှင်ကိုရောမြတ်ကြီးကဒါနကိုအားကိုပါဆိုပြီးဒါနအကြောင်းနဲ့စာဝင့်နေပြဿနာပြည်လေခြင်းရဲ့အကျိုးကိုရှင်းပြသွားတယ်တယ်ပါဒါလို့ရှင်းပြသွားတဲ့အတွက်ကြောင့်မလို့ဒါနကိုလောကကောင်းမှန်တည်သွားပြီတက္ကချက်ပြီးတော့တီလနဲ့ပတ်သက်ပြီးတီလဆိုတာတက်စီကကျမ်းမာဆင်းလာထုတ်ဖို့ဒီတီလတရားနဲ့ပတ်သက်ပြီးတော့ကိုကစောင့်ထိုင်းမယ်ဆိုရင်အသက်ရှင်မယ်အနာရောဂါကင်းမယ်ရုပ်ရည်ဆင်းလာပါမယ်ဆိုတဲ့ဒီအကျိုးတရားတွေကိုမလဲမသွေကြမယ်ဒါရင်ပဲလားဆိုတော့မဟုတ်ပါဘူးတမထတရားတွေကိုလည်းမလွတ်ရအောင်လို့တမထဆိုတာစိတ်ကြည်ကကြည်သာချမ်းမြတ်ထုတ်ဖို့ဒီ။အော်တမထတရားဆိုရင်စိတ်ချမ်းသာမှုရဲ့အထောက်ပံ့ကောင်းပဲ။ဘယ်လိုဆိုတော့စာဝတ်နေရေးပြည်လဲခြင်းရင်အသက်ရှင်နာရောဂါကင်းခြင်းရင်စိတ်ချမ်းသာခြင်းရင်ဒါနသီလတမထကိုလက်မလွတ်နဲ့။ဘုရားရှင်ကိုရောမြတ်ကြီးကဒါနသီလတက်တက်နဲ့မသွားကြနဲ့။တမထနဲ့လည်းမသွားကြနဲ့တော့ဒီပုံမှန်ညံရှင်ပြီးတော့ဒုက္ခတွေလွတ်အောင်ကြိုးစားကြပါဆိုပြီးတော့အဲ့ဒီလိုဘုရားရှင်ဟောပြခဲ့တဲ့တရားတွေအတိုင်းပဲဒါနသီလတမထဆိုတဲ့စွန့်အားရဲ့တတ္တိကိုလည်းဖော်ကျူးပေးပါတယ်ဒီပေါ်မှာမတရားအောင်လည်းပဲအပြစ်တွေပြပြီးတော့မှဟောကြားထားတဲ့တရားတော်တွေကိုလည်းအများသူငါတွေနားလည်အောင်ဆိုပြီးတော့အမျိုးမျိုးဝေဖန်ဟောပြခဲ့သလိုစာအုပ်တွေကိုလည်းပဲထုတ်ပြခဲ့ပါတယ်တင်ပါဘူးဆရာတော်ဘုရားပြည်တွင်းမှာလည်းမကပဲပြည်ပနိုင်ငံတွေမှာရောတရားဓမ္မဟောကြားဖို့ကြွားရောက်တော်မူခဲ့ပါသေးလားရှင်ဘုရားဘုရားပြည်တွင်းမှာမကဘူးပြည်ပနိုင်ငံများကိုလည်းတွားရောက်ပြီးတော့ဟောပြခဲ့ပါတယ်ဟောပြခဲ့တဲ့နိုင်ငံတွေကတော့စင်ကာပူနိုင်ငံမှာလည်းတွားဟောပြခဲ့တယ်မလေးရှားနိုင်ငံမှာလည်းတွားဟောပြခဲ့တယ်ထိုင်းနိုင်ငံဘန်ကောက်မြို့မှာလည်းဟောပြခဲ့တယ်အင်္ဂလန်နိုင်ငံလန်ဒန်မြို့ပို့စမော့ဝင်းစတန်ဘတ်မြို့ဒီမြို့တွေမှာလည်းဟောပြခဲ့တယ်လို့အမေရိကန်ပြည်ထောင်စုမှာလည်းတွားရောက်ပြီးတော့ဟောပြခဲ့ပါတယ်ပြည်ပနိုင်ငံမှာရှိတယ်မြန်မာလူမျိုးတွေကိုတရားဟောကြားရမှာဆရာတော်ဘုရားဘယ်လိုတရားမျိုးတွေကိုအဓိကထားပြီးဟောကြားတော်မူပါသလဲအရှင်ဘုရားပြည်ပနိုင်ငံကိုသွားပြီးဟောတယ်ဆိုပေမဲ့ထူးထူးခြားခြားတရားတွေကိုပုံဖော်ဟောတာမဟုတ်ပါဘူးတယ်ပါဒီမှာဒီမှာဟောခဲ့တယ်လို့ပဲပရိစ္ဆေသမုပ္ပါဒ်တရားတွေဝိပဿနာတရားတွေဒါတွေကိုအခြေခံထားပြီးတော့ပြည်ပရောက်နေတဲ့မြန်မာနိုင်ငံနိုင်ငံသားမြန်မာလူမျိုးတွေကိုသူတို့နားလည်နိုင်အောင်သဘောပေါက်အောင်လို့ဟောပွဲတက်တက်မဟုတ်ခင်ညဒီကျောင်းတိုင်းမှာဖွင့်လက်တယ်လို့ပဲစကမ်းပွဲတွေကိုပဲလုပ်ပြီးခဲ့ပါလေအဲ့ဒီစကမ်းပွဲတွေကိုလုပ်ပြီးတဲ့အခါမှာသူတို့အားတဲ့ရက်တွေကိုအထိကထားပြီးတော့စကမ်းပွဲတွေကိုပုံဖော်တာဖြစ်တဲ့အတွက်3ရက်စကမ်း4ရက်စကမ်း5ရက်စကမ်း9ရက်စကမ်းဒီလိုစကမ်းပွဲတွေကိုမနေ့4နာရီထားပြီးတော့မှ9နာရီမှာစပြီးတရားချင်း8ချင်းနဲ့ထိုင်ချိန်၄ချိန်နာချိန်၄ချိန်တလူမျိုးကိုအလုံးသောရောက်တဲ့ပြည်နယ်တွေနိုင်ငံတွေမှာစကမ်းပွဲဖွင့်ပြီးတော့တရားဓမ္မတွေကိုအားထုတ်နိုင်တဲ့အထိဟောကြားပူချသင်ပြပေးခဲ့ပါတယ်။တင်ပါဆရာ။ဝိပဿနာအလုပ်ပြတရားစာအုပ်ကိုဆရာတော်ဖရာရေးသားထုတ်ဝေထားတာကိုလည်းတွေ့မြင်ရပါတယ်အရှင်ဖရာ။ဒီတရားစာအုပ်ရေးဖြစ်ခဲ့ပုံနဲ့ဒီစာအုပ်ရေးဖြစ်ခဲ့ရတဲ့ရည်ရွယ်ချက်ကိုလည်းဟောကြားပေးတော်မူပါအရှင်ဖရာ။ဝိပဿနာအလုပ်ပြစာအုပ်ထွက်လာရတာကတော့ဝိပဿနာအလုပ်ပြီးအခွေတွေကိုနာကြားကြတယ်တဆင့်တဆင့်နဲ့
Nada itu bapak dia supir lo, pihawi pihawi kerja dia. Lesingan ada lu luja luja dia kerja malu, di lobi ha, di makuran lajau lajau pi lo, atau nain dia pukul dia, mahuk do lebe, kau ing kau ya ma, di kau dia pi lo, atau ya kan lebi, tu bapak dia dia, ati dia lebe, tuja dia, macam ni dia senja dia, jisum ya dia suro, amya kan lebi, senbia tak kurang sahup pi. Tolong naik mesuain, bobi jisu miamade pia. Naik untuk dengan mupenye luar dengan yang lirik itu, sauli papi madam mesuain, bobi dolebe cebian dulu. Atau dia pukul itu lebe, alungku tiang mua pia supir lo, sauta lari tu jam lo. Ibu pada nak sauku pia orang lo, jusa pia lo, tauwe kerapa. Tiama pia, siaro pia ye pengya yama jangdai ma, siaro pia kau kau thai, siang tamai weh ni pia ni. Yena gude pia ole, jinyo tebe zwane pudu ya ware shen pia. Di pia li gugwe pike jang ole, miya jwabi rong wa shen pia. Onyya ye jang dan ma, aku miya dwe pu miya ware, ni pia, di ni pia ga ro, onyya di jang dan bu satin bi, tu taong ne, na taong gu ne di zi ma lam ma be. Shen pi ne, nyang shui miu, shui jang miu ma, se ye sakan dwa ho ge ra ba. Ayi dwa ho ge de chen ga ma, saya sekarang tu hobi lo, bilang ni mah be, setiap mah, siang pagi aku kerja ni, sana di pelajar dia jangan malu, hari ni jangan masih dia, kan dia usang aku, sahaja dia kan mah, siapa pelajar dia, aduh kau mah, bebu lu dia apa dia, hari jangan malu, tak suka ni be, tuan sahaja mah bapu suvi lo, terus sesi jangan dia, siapa pelajar dia mah. ตัวพี่เดียวเช่าท่าบ้านเลยเช่นพี่อาจะพี่เดียวจ้างได้กูทุกองค์จะพี่เดียวจ้างมาดูที่สี่องค์พี่อาก็จะพี่เดียวผู้จ้างจะมาเลยพี่อาเอ็ดอาจะพี่เดียวก็ชิมยาบ้านสุดอ๋อเสียรอพี่อาจีฮะเสียใจแต่ในเบ็ดยาดีกูชิมยาท่าเลยจีจูกูเลยเบ้ป้าบาลิกเม่ห้องจ่าเลยยาดีประมาณเลยเบ้เสียรอพี่อาจีอ่ะเนี่ยแต่ผมยาบ้านเลยถ้าจ้างมาดูบ้านมันเปลี่ยวรอบเนี่ยตู้กูเรียนเบ้เอริสี่องค์พี่อาจีท่าเลย จ้องได้เช่นกูไล่ปูบีโร่ไอ้ที่พยาดีเด็กก็ใจเนี่ยแต่ตาโก้ปูโซปูด้วยเป็นตัวสุบีโร่อเมริกาเลยเด็กจะจ้องมาลูกไอ้ที่มากองนั้นปูสองยี่ฮะชิมยาเคเดตุลไล่ปูโร่ไอ้ที่ยากันเนี่ยเบ้สั่นเนี่ยพยาดีกูเป็นอะไรอากูดีกันมาเลยพูมยาเลยสวยงามเงินเลยพยาเบ้พี่ป่าเลยแต่การอ๋อ นี่พี่อาเย่ยาวสีลาบีปูโซเร่ปูโซมุกบ้านนวราคู่ด้วยพี่อาโก้ปูโซรากาโร่มันเนี่ยก็เสียงกูก็เปลี่ยนละแต่เฉยมาว่าสูมาแต่งกันเลยที่พี่อาโก้ดูเร่แต่ก็ตัวยึดตลังก์ได้ก็มาจีจอมมีจีตัวก็มีพี่อาโก้เสียงพี่อามีพี่อาเลยตัดไปเลยพี่อาไอ้ที่พี่อาเลยเปลี่ยนกูช้างพี่อาเลยสีดีเลย เสียงพี่อากูดีบ่ดูเจ้ามาเลยพี่อาถ้าเจ้ามาดูไล่บีดอจีบีบ้าสุบีเป็นตัวเดียวเจ้ามาดูทำไมหลังสงครามยัดตุกข์พี่อายังใส่กูยกเข็บไปเลยไอ้ที่ยกเข็บเด็กกามาไอ้ที่มาจีดอยาพี่อาฮะแต่ตอนยันเราจีเดียพี่อาเลยได้สีไปเลยที่ยันนี่บีดอไปเลยพี่อาเลยได้ตุยอ่ะรอสิเช่นมาอ๋อยันนักกูบ้ายันนักกูตัวพี่อาส่วนใหญ่ได้กามาเบ้ผู้จัวร์อะไรเบ้จีนูจีอาอายุพี่เด็กผู้กูเลยเบ้ จีนูจีอาพี่มาเบ้สุบีสิสันนักก็ไอ้ที่ยอดปอลาร์เด็กข้ามาหนูว่าเราคู่ตัวพี่อาอย่างไหนนะลูกมีเด็กข้ามาพอเรามาเห็นว่าอย่างไหนเนี่ยลูกพี่เราไอ้ที่มาลูกเชนแต่ก็มาดีกันเลยวันตาอาอย่างเนี่ยไอ้ท่ากูลูกทั้งปุ๋ยส่งพี่อาไปเราหมากเก็บไปเลยว่าสุดละพี่มาแต่งกันมาที่พี่อาเรียกสีลาลาบ้างไอ้ที่ยอดสีลาเด็กข้ามาที่จังสงมีอาดีบ้างที่ใจไม่กู้เกิดชาบ้างเลยสบายดีจริงพี่เราไอ้ว่าสุดละพี่จะเลี้ยจ้ารอหุ่นยิ้ม
go, Tunia netu, Pompo, Bido, Majageda. Any Majagedaga, Damuya, Titan Sama. Tuani, Bido Chajanana, Ticha look bebide kama, Layo Pure car, Tis a webogani, Eddie Piani go, Pony Segunebe, Nia Chalai Bari. Tarin don Bido, whose ome, so be, Ion Pubide kama, Alega Tilayen, Ale Piana Kuga, a madam, Genie. Hobet Son Don Piana Kuga. Nilane Gomo Piajaro, Nene Navida, Duyale. Eddie Duyale, Pejamalu, or Amin Ayoma, Sinline, Gira Nigo, Piana in Ogame, Edo,
是个是你的江边的高木皮阿古，你阿里前面的表面路，马来的看马路，阿里皮阿那树啊，马路没阿古，马路没阿的对江路，江内皮阿里个来马子的看马，江内皮阿里的马路没阿罗阿古，阿里皮阿里的也，不做阿点江内出家的车里个。罗金亚干没少路，阿古年前表皮来查吧。对嘛对。阿妈的婆婆在店内，第二的妈妈去看家的皮都露露的对，下罗皮阿爷，第二的妈送我子搞来，没抓皮了木啊，先皮啊。阿路多罗金的这个表姐那个罗，咪咪罗爷要新的嘞，但不是的，到那边呢收你的，但不是到一千，过夜再等过边几罗那边。这些工作来，年轻又多来；这些工作来，年轻又多来呢。年轻的没时间了不？但是呢，在单里边事业开展嘛，单不事业成长嘛，单不事业啊，对的呢。啊，啥处比较？各部啊股啊能有不？各部啊股改进不？对，啊，前面的这这叫么路？阿龙到多少钱呢？没没得要便宜。我这个高比较那边，我们事业没起步开，我们事业路挺努力这边，啊，各路。他给没说言，阿是没比武输比了，这样俺们从来呢不过的，这样的一个农村人呢不过的，打在那边呢输比了嘛，这样也留着家，打在那边那阿弟的个，没跟别人，对工作没说言哦，阿龙哥你那也把里面，阿弟你那也的阿皮的个农民俺路，但不是的阿钱袋嘛，但不是的，为把那阿弟的压力的呢，阿钱袋钱袋，你压力你压力嘛，跟那俺路阿也有纠察员的，但不是的，把我欺负，处处恰恰。阿伯李伯家的农民哦，李伯过来要哦，就是给点家吧，就一打茶叶的，谁人拿茶路，人里这里比这个阿里个，表皮多吧的。对嘛对。先别啊，先别啊！碰见亚妈张大爷，张大爷老皮头，先碰见奶奶也怕他们有路地亚娃的，先别啊！谁老皮阿爷，等那娃了，没咋别了，没娃先别啊！等着看那些呢，奶奶。对吗？娃了娃些娃些多吧？对吗？皮啊！他张大爷，西门口给我摆我，谁老皮啊？皮老上也对路地亚娃的，先别啊！皮老西门上也木牛的，皮老该收了嘞，没咋别了，没娃先别啊！ อ่าดอกพ่อนี่อ่ะตัวเดียวเดียวเดียวเปล่าตัวละเดียวเอ็กซ์ฮามีที่ไปเมื่อที่สิการตัวเยอะเช่นมันอะไรสิการได้ไหมสาวเยอะเกะสาวชอบเดี๋ยวนะเทนเลยเนาะเดี๋ยวมาเพื่อนเราดูว่ากูดันนั่นเนี่ยปาร์ตี้มีเล็บบ่าวที่ตามนี่เลยเดี๋ยวเลยเอ้ยจีมาอาซาเต็งจูตราดูปูชาไปสิการเนาะ เอ็ดยาเดียวดูสาวเยอะเลยนะเดี๋ยวมาเพื่อนตาเราเพื่อดูเจ้าในเสียเราเอเชียปงยานในนั้นเนี่ยตอนนั้นเราบอกทุกคนเลยมาคุณรู้วิเวกนาฏยาเลยชั่วอาทุยาเลยขาดใจเราเสียเราพยายามยิ่งงูเลยไม่จะไปรวมหัวเสียเพื่อนเดี๋ยวเราเนี่ยเอเมียนสุดเนี่ยรู้ยินเนี่ยดูชิมพ์ว่าไม่ตัวรู้ยินเนาะที่ขันอายุไม่รู้ยินเนาะไม่รู้ยินเนี่ยก็จะรู้กูรู้เลยที่ขันอายุซาดิยาไม่เลี้ยงเด็ก เจ้าหน้าที่เจ้าหน้าที่อะไรพี่ทุกเสียเราเป็นผู้งานในน่ะไม่รู้เยอะตาเราหรือที่อะไรเลยไม่รู้เยอะแต่กูเลยที่พี่อะไรเช่นคนละสิ่งไม่ได้ไปทำโอเคเช่นเจ้าหน้าที่อะไรพี่ทุกไม่รู้เยอะตาเราอ่ะกูรู้วิบัติหน้าเราดีโอเราเนี่ยเนี่ยเป็นตัวดีโอไม่รู้เยอะมีอะไรที่พี่อะไรเช่นแต่ไม่ดีไม่ดูอารมณ์เนี่ยเช่นรู้ไม่ยากเลยทุกอย่างส่งสุดเราไม่รู้ยี่วันตาพี่ที่พี่อะไรโอเคว่าเช่นตาเราอ่ะกูรู้วิบัติหน้าเรื่องเด
เสียบ้านเนี่ยอาทุ่งนี่เลยสุดแล้วไม่รู้อีกคนหนึ่งอ๋อตาโร่เลยเลี้ยงเสียงได้ไม่รู้วิเวตนาเล่าดีกว่าอาทุ่งพี่ป้าตัวเลยใช่ก็มีเจ้าเนี่ยอาทุ่งแค่เลี้ยงเสียงที่อารมณ์อเมริกาหูทำอะไรอยู่ตาโร่ตาตนามาไม่พิวกันเนี่ยเสียอารมณ์จีดูสิเวกันเนี่ยนะอุจนิตายามาเสียอารมณ์พี่อะไรเจ้าตาลีมาวันบีโร่เจ้าเนี่ยจูซาบ้านเนี่ยแกบ้าเลยอะคู่ตาโร่ตาตนาพิวนี่โร่เลยเจ้าเนี่ยจูซาบ้านเนี่ยเสียบ้า
Nadia, Pomia Auto Pone Patebi, Ponya Yama, Mogo Vivatana, Jong Daye, Jamai Sierra Pitu, Sierra Ashiponya Nadaye, Hello Bidia Miane, Sierra Ye, Tatana Bibo, the Zedizangu, Tishina Javi Pipare, Poda Badawi to Rosi and Bangle, Tandia Ye, Papa Use Mempete, Mobo Neven Oji Denbi, Kudo Diamia Pomyaga, Vivatana Pawana Diago, Shuwa Auto Nayazi and UAB.Kulu ya gudin selayabarishin.